好，啊，等下加比拉库了，好。ထူးနေတာတော့မဟုတ်ဘူးဗျ line မကောင်းတာ line မကောင်းတာကျွန်တော်ဘက်ကနော်โอเคပြန်ချားပြီးထင်ပါတယ်နော်အခုဆိုရင်โอเคပြန်ချားပြီးဆိုရင်ကျွန်တော်ဒီမှာဟုတ်နော်ခုန line မကောင်းတာပါ line နေကြာသွားတာပါဟို line မညိတာပေါ့နော်အဲ့လိုမျိုးပါဒီမှာတော် line လက်ကဲမသွားခင်ပါနော်အခုပြန်ရပါပြီအခု line နဲ့ပြန်အစီပြေသွားပါပြီเนาะဒါပြန်ပုံမှန်ပြန်ဖြစ်သွားပြီဒီတော့ပကဖเนาะပြည်သူဒီကာကွယ်ရေးတပ်ဖွဲ့ပကဖ People's Defense Organization ရဲ့ပကဖစုဖွဲ့မှုနဲ့စစ်အင်အားကိုဒါကျွန်တော်တင်ပြပေးပါမယ်เนาะ PDF နဲ့အတူပေါ်ပေါက်လာတဲ့ဒေသခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖတွေဟာကျေးရွာမြို့နယ်အလိုက်ခရိုင်အလိုက်ဖွဲ့စည်းထားပါတယ်တချို့ဒေသတွေမှာ PDF ထက်အရှိအရင်ပေါ်ပေါက်နေတာမျိုးလေးရှိတတ်ပါတယ်ပကဖအဖွဲ့တွေဟာเนาะ PDF တပ်ရင်းတွေလိုပဲလူအင်အားဖွဲ့စည်းပုတ်တွေညီလူညီမျှဖွဲ့စည်းထားတာမျိုးမဟုတ်ပါဘူးအချို့နေရာတွေမှာအင်အားဟာအစမတန်များပြားပြီးတော့အချို့နေရာတွေမှာအင်အားဟာเนาะမရှိသလောက်เนาะဖွဲ့စည်းမှုတစ်ခုအနေနဲ့ကိုပါမရှိသင့်တဲ့အနေအထားနဲ့ဖွဲ့စည်းထားတာမျိုးရှိပါတယ်เนาะပကဖတွေကိုတိုင်ရင်းတပ်ဖွဲ့နံပါတ်တွေနဲ့เนาะခေါ်ဆိုတက်မှတ်ပြီးတော့ပေးထားတာမျိုးမဟုတ်ပါဘူးဒေတာအလိုက်အမိเนาะဒေတာအမိကိုခေါ်ဆိုတက်မှတ်ထားတာမျိုးဖြစ်ပါတယ်เนาะ PDF တပ်ဖွဲ့တွေအားကောင်းတဲ့နေရာတွေမှာပကဖတွေရဲ့အင်အားဟာလည်းအလိုကောင်းပါတယ်เนาะတိုင်းနဲ့ပြည်နဲ့ကျွန်တော်12ခုခရိုင်52ခုမျိုးနဲ့150ကျော်မှာပကဖတွေဖွဲ့စည်းထားတာเนาะကျွန်တော်တွေ့ရပါတယ်ခရိုင်တစ်ခုချင်းအလိုက်တွေ့ရတဲ့ပကဖတွေရဲ့အဖွဲ့စည်းပုံနဲ့အရေအတွက်အင်အားမတူညီကြပါဘူးနော်အားကောင်းတဲ့ပကဖတွေပြောရမယ်ဆိုရင်ဥပမာဒီထီချိုက်ပကဖမြိုင်ပကဖအင်အားထောက်ချီရှိပါတယ်နော်အဲ့လိုအင်အားထောက်ချီတဲ့ပကဖတွေရှိသလိုပဲအင်အားရာခိုင်နှုန်းဆယ်ခိုင်နှုန်းနဲ့ဆယ်ခိုင်နှုန်းတော့မပြည့်တဲ့ပကဖတွေလည်းရှိပါတယ်နော်ပကဖအဖွဲ့အချို့ဟာနော်လော့တော့အမေရိကန်ဒါကနေလာတဲ့အတွက်ကြောင့်လက်လက်တက်ဆင်မှုအားတော်တော်လေးပြည့်ပြည့်စုံအောင်ကောင်းမွန်တော့တွေ့ရပြီးတော့နော်အခွန်ကောက်ခံမှုတွေပါဒီမှာလဲချောမွေ့ပြီးတော့တော်တော်လေးရတာတွေ့ရပါတယ်နော်တချို့ပကဖဒေသတွေကတချို့ဒေသတွေရဲ့ပကဖတွေကြတော့လက်လုတ်တဲ့နှက်တွေပဲကင်နေရတဲ့အနေအထားရှိပါတယ်အမပကဖတွေအာဖွဲ့စည်းပုံနော်မညီများတာမျိုးရှိပါတယ်ပြီးရင်အချို့တိုင်းပြည်နယ်ပကဖအဖွဲ့တွေဟာမြေအောက်ကျွန်တော်တို့ဒီ UG ပေါ့နော်ပျောက်ကြားအဖွဲ့ပုံစံမျိုးနဲ့လှုပ်ရှားတာဖြစ်ပါတယ်အချို့ကကြတော့တချို့ဒေသတွေမှာကြတော့တိုက်ခိုက်ရေးအကူသူကအရန်တက်အင်အားဖွဲ့တာပါနော်ပကဖဆိုတာပြည်သူ့ကာကွယ်ရေးတပ် PDF People Defense Force နော်ဒါကိုဒီဘက်ကပကဖကိုဖွဲ့ရင်လည်းဗမာလိုနဲ့အင်္ဂလိပ်လိုပဲကွာပါတယ်ဒီတော့ People Defense Organization ဆိုပြီးတော့ဖွဲ့တာကပို့ပြီးတော့တင့်တော့ပါတယ်နော်ဒါဟာပြည်သူ့ကာကွယ်ရေးအစုဖွဲ့ပေါ့ဗျာဆိုတော့ဟုတ်လားစကားတန်တစ်ခါထပ်နေလို့လားဆိုတော့ပကဖတွေဟာเนาะကျွန်တော်ပြောသလိုပဲမညီမျှတဲ့အနေအထားမှာဖြစ်နေတယ်တချို့ပကဖတွေဟာတိုက်ခိုက်ရေးအင်အားကိုအကူအညီเนาะပေးဖို့ဆိုတာထက်ထောက်လန်းရေးတည်င်းတွေနောက်တည်င်းရယူရေးတွေစီယုံရေးတွေဆက်သွယ်ရေးနဲ့ထောက်ပို့ကဏ္ဍတွေကနေပြီးတော့တာဝန်ယူကြတာရှိတဲ့တိုင်းပြည်နယ်ခရိုင်အလိုက်ပကဖအဖွဲ့အရေးအတွက်နဲ့အင်အားတွေကိုတိတိကျကျဖော်ပြဖို့ဆိုတာတော့မလွယ်ပါဘူးသူတို့ကိုယ်တိုင်တော့သိပါရဲ့လားဆိုတာကျွန်တော်လည်းမသိပါဘူးနော်ပကဖတွေအရေးအတွက်နဲ့ဖွဲ့စည်းပုတ်ဟာအထက်ကစနစ်တကျရောကောက်ခံထားတာပြုစုထားတာရှိရလားတော့ကျွန်တော်လည်းမသိပါဘူးလက်ရှိအနီးဆက်ဆုံးကျွန်တော်စုထားတဲ့ data ဒါတတင်းမီဒီယာတွေက data နော်ပြီးကျွန်တော်တို့လက်နက်ကင်အဖွဲ့ခေါင်းဆောင်တွေတင်ပြတဲ့ဒါပြောဆိုတဲ့အခြေအနေကနေပြီးတော့ကောက်ခံပြီးတော့ကျွန်တော်ပြောရမယ်ဆိုရင်ပေါ့နော်ပကဖရဲ့အင်အားဖွဲ့စည်းပုတ်နဲ့ကျွန်တော်ပြောပြရမယ်ဆိုရင်ပကဖကရင်ပြည်နယ်မှာဆိုရင်ကျွန်တော်တို့ထပ်အံခရိုင်မှာဆိုရင်ပကဖအင်အား450ရှိပါတယ်ဖာပေါ်ခရိုင်မှာဆိုရင်80လောက်ရှိပါတယ်ကော်ကရစ်ခရိုင်မှာ300လောက်ရှိပါတယ်ပကဖနော်အခုကပကဖ PDF မပါဘူးနော်နောက်စကိုင်းတိုင်းမှာကြည့်လိုက်ပါစကိုင်းတိုင်းမှာကမ်းဘလူခရိုင်တစ်ခုထဲမှာ4,500ရှိပါတယ်နော်ကတားခရိုင်မှာ3,500ရှိတယ်ကောလင်းမှာ6,500ရှိတယ်ကလေးမှာကြတော့
4000ရှိတယ်เนาะခန်းဒီ400စကိုင်းခရိုင်မှာ2000ရှိတယ်တမူးမှာ600ရှိတယ်နာဂဒေတာဆိုတဲ့အဲ့ဒီမုံရွာခရိုင်မှာ4500ရှိပါလေမော်လိုက်ခရိုင်မှာ4000ရှိပါလေเนาะရင်းမဘေခရိုင်မှာ5000ရှိတယ်အများဆုံးရွှေဘိုခရိုင်မှာ9500ရှိပါလေနော်ဒါပကဖတ်နော် PDF မပေါဘူးနော်နော်ရွှေဘိုခရိုင်မှာ9500ရှိတယ်အများဆုံးနောက်ကောလင်းခရိုင်မှာ6500ရှိတယ်ဒါ4500လေး4000ရောက်နော်စကိုင်းတိုက်တိုင်းထဲမှာတင်ပကဖတ်အင်အားပြီးလို့ရပါပြီနော်ဒီတော့ဒါကျွန်တော်ချင်းချဲ့လို့ရပါပြီကျွန်တော်အရင်ကပြောခဲ့သလိုသာပြောမှဆိုရင်ပကဖတ်အင်အားကောင်းလေးလေးပြဿနာများလေးလေးပါပဲလက်တွေ့လည်းဒီတိုင်းပါပဲနော်တင်တဲ့အတိုင်းထဲမှာကြည့်ပါကော့တောက်ခရိုင်မှာ350ရှိတယ်တဝဲခရိုင်မှာ1400ရှိတယ်မြိတ်ခရိုင်မှာ950ရှိတယ်ဟာတင်တဲ့အတိုင်းထဲမှာရှိတဲ့ပကဖတ်အင်အားနော်ကျွန်တော်တို့ပဲခူးတိုင်းဖက်ကိုကြည့်လိုက်ပါပဲခူးခရိုင်မှာ1400ခန့်ရှိတယ်တာယာဝတီ800ခန့်ရှိတယ်နော်တာငူခရိုင်မှာ1200ပြီးခရိုင်မှာကျတော့900ခန့်ရှိပါတယ်နေပြည်တော်မှာဒက္ခိဏခရိုင်မှာအဲဟုတ်တယ်650ရှိပြီးတော့အောက်တရခရိုင်မှာ900လောက်ရှိပါတယ်။မကွေးမှာတစ်ချက်ကြည့်ပါ။ဂန်ကောခရိုင်မှာအင်အား9000ရှိပါတယ်ပကဖ။နော်။ပခုတ်ကူခရိုင်မှာ9500ရှိပါတယ်။နော်။မကွေးခရိုင်မှာ800ရှိတယ်။မင်းပူးမှာ600ရှိပြီးတော့တရက်မှာ1200ရှိပါတယ်။နောက်ပြီးတော့မန္တလေးတိုက်ဖက်ကိုကြည့်လိုက်ပါ။ရမဲတင်းမှာ100ရှိတယ်မိထီလာခရိုင်မှာ300ရှိတယ်မြင်းချခရိုင်မှာ1200ရှိပြီးတော့မန္တလေးခရိုင်မှာ600ရှိတယ်ပြည်ဦးလေးခရိုင်မှာကျတော့2500ရှိတယ်ညောင်ဦးခရိုင်မှာ400ရှိတယ်ကြောက်ဆက်မှာ600ရှိပါတယ်เนาะမော်ပြည်နယ်မှာလည်းမော်လမြိုင်ခရိုင်တထုပ်ခရိုင်မှာ300 350စီရှိပဲเนาะရှမ်းပြည်နယ်မှာကြောက်မဲခရိုင်မှာ250ရှိတယ်တောင်ကြီးခရိုင်မှာ400ဒနုဒေသမှာ350ရှိပါတယ်เนาะပြီးလာရှိုးခရိုင်မှာကျတော့20လောက်ရှိပါတယ်လိုင်းကျနေပြန်ပြီထင်တယ်เนาะလိုင်းနည်းနည်းလေးမငိတ်ဖြစ်နေတယ်ဗျเนาะဆိုတော့ရန်ကုန်တိုင်းတောင်ပိုင်းခရိုင်မြောက်ပိုင်းခရိုင်အနောက်ပိုင်းခရိုင်အရှေ့ပိုင်းခရိုင်ဆိုပြီးတော့เนาะ AOD တိုင်းတင်းမှာလည်းအဲ့လိုပါပဲပသိခရိုင်ဖျောက်ပုတ်ခရိုင်မြောင်းများခရိုင်မဥပင်ခရိုင်လက်ပတ်တာဟင်းတဒခရိုင်တွေမှာပါကဖားတွေရှိပေမဲ့เนาะတို့တွေရပြောဆိုချက်အရလှုပ်ချုပ်ရေးအရပေါ့เนาะထဲသွင်းဖော်ပြထားတာမျိုးမရှိသေးပါဘူးဒီထဲမှာမပါပါဘူးเนาะဒါဟာထိတ်သိမ့်ပေးတာပေါ့เนาะစီးစခုစောင့်ပေးတာပါဒါပေမဲ့ပါကဖားတွေအစမတန်အင်အားများပြားနေတာပေါ့ရေပူရတွက်မဲ့ဆိုရင်ကျွန်တော်မနေ့ကပြောခဲ့သလိုပါကဖားအင်အား8000ဝန်းကျင်လောက်ရှိပြီးတော့ PDF အင်အား6000ခွဲ6000ဝန်းကျင်ပဲရှိပါတယ်เนาะပါကဖားအဖွဲ့ဖွဲ့စည်းခြင်းမရှိတဲ့တင်ချင်းရခိုင်တွေမှာပါကဖားမရှိပါဘူးနော်အဲ့ဒီပြည်နယ်တွေမှာအမျိုးသားလက္ခဏာကိုစောင့်တဲ့တခြားပုံစံတွေနဲ့ဖွဲ့စည်းထားတာမျိုးတော့ရှိပါလေဥပမာပြည်သူစစ်ပြည်သူရဲအဲ့လိုမျိုးတွေပေါ့နော်တနိုင်ကလုံးတပြည်လုံးပကဖအင်အားအကြမ်းဖျင်းကျွန်တော်ပြောသလို8000ခွဲ9000ခွဲနဲ့8000ကျောင်းမှာရှိပါတယ်နော်လက်နက်ခရယာတက်ဆင်မှုကိုကြည့်ရအောင်ပါ PDF ပုံစံလိုပါပဲ PDF အတိုင်းပါပဲပကဖတွေမှာလိုင်းမကောင်းတာတော့မသိဘူးနော်နော်အခုပြရပြီလား PDF ပကဖားတွေမှာလိုအပ်ချက်တွေအများကြီးရှိပါတယ်ရန်ကုန်မှာမရှိတာမဟုတ်ရန်ကုန်မှာရှိတယ်ဖော်ပြခွင့်ဟိုစီးထက်သွင်းဖော်ပြဖို့ဒါကို AOD တို့ဘာတို့မှာကျွန်တော်တို့ဒါအဲ့လိုမျိုးနော်ဖော်ပြခွင့်လှုပ်ချုပ်ရေးရဖော်ပြခွင့်မပေးတော့ကျွန်တော်လည်းမဖော်ပြတာပါမပြောတာပါနော်တချို့ဖွဲ့စည်းထားတာလေ UG ပုံစံနဲ့လှုပ်ရှားနေတဲ့ပကဖားတွေရှိပါတယ်ဆိုတော့အဓိကလိုအပ်တဲ့မောင်းပြန်တက်ဆင်နိုင်တဲ့အနေထား PDF ပကဖားအင်အား25ရာခိုင်နှုန်းထက်မပိုသေးပါဘူးလက်လက်တက်ဆင်နိုင်တဲ့အင်အားနော်25ရာခိုင်နှုန်းအထက်မပိုသေးပါဘူးအဲ့လိုတက်ဆင်တဲ့နေရာမှာ NUG ရဲ့ MOD ရဲ့တက်ဆင်မှုရှိသလိုနော်နည်းပါတယ်ကိုဒိုင်တော်လိုက်ပုံများပါတယ်နော်25ရာခိုင်နှုန်းဆိုတာကျွန်တော်ပြန်မြအားလုံးချုပ်ပြီးပြောတာဖြစ်ပေမဲ့တက်ဖွဲ့တက်ဖွဲ့ချင်းအရာတချို့တက်ဖွဲ့တွေတက်ဆင်မှုအကောင်းတဲ့တက်ဖွဲ့တွေရှိပြီးတော့အားနယ်တက်ဖွဲ့တွေအများပြားရှိပါတယ်အဓိကကြားတဲ့အချက်ကတက်ဆင်ထားတဲ့လက်နက်တွေအတွက်ကြည်ဆန်း
ခရရနေပေါ့နော်အရင်မိဖို့အတွက်ဒါဟာအဓိကကြတဲ့ရုပ်ကံမှုတစ်ခုဖြစ်ပါတယ်နော်အဓိက PDF တွေရောပကဖတ်တွေရောအဲ့လိုရုပ်ကံတွေရတာကြီးစံရရှိမှုပါပဲနော်ဒါကိုတချို့ဒေသတွေမှာလက်လုံတင်နှက်နဲ့နော်ဖြစ်တင်းပြီးတော့တူတင်ကိုတင်တိုက်နေရတဲ့တိုက်ပွဲတွေရှိတယ်လို့နော်တချို့တိုက်ပွဲတွေကတော့အကန့်အသတ်တွေရှိပါတယ်နော်ဒီထက် PDF တွေပကဖတ်တွေအင်အားကောင်းလာဖို့ဆိုရင်အဓိကအကူပြက်ကူတဲ့လက်နက်ကြီးနော်69မမတို့နော်ဒါလက်နက်ကြီးကန်ဓာဘက်မှာနော်တက်ဆိုင်မှုအားအလွန်နည်းနေပါသေးတယ်60မမတို့ပေါ့ဗျာ81နော်တရားခွန်မမတွေတချို့အဖွဲ့တွေမှာအတုံးပြူနေနိုင်ပြီဖြစ်ပေမဲ့နေရာအနက်မှာအတုံးပြူဖို့လုံလောက်မရှိသေးပါဘူးဒါဟာတိုက်ပွဲတစ်ခုမှာ RPG တို့60မမတို့81မမတို့ရဲ့အားဟာအဓိကကျပါတယ်လက်နဲ့ကြည့်လို့အချက်ရှိရင်သိချပါတယ်စစ်ကောက်စီတိုက်ရက်ဘန်ကာတွေကိုဖြိုဖို့မလွယ်ပါဘူးနော်တိုက်ခိုက်ဖို့မလွယ်ပါဘူးတပ်စခန်းကြီးလေးလေးလက်နဲ့ကြည့်အင်အားများများတုံးရလိမ့်ပါပဲလက်တပ်စခန်းအကြီးတွေကိုထိထိရောက်တိုက်ခိုက်နိုင်ဖို့အားမရှိပါဘူးဒီတော့မြို့သိမ်းတိုက်ပွဲဆိုတာပို့ပြီးတော့ဖြစ်တင်းဖို့လိုပါသေးတယ်ပို့ပြီးတော့ဒီထက်မကရုပ်ကံဖို့လိုပါသေးတယ်တနုကကိုထုံးထုံးမင်းဝင်ရဆိုတော့လေးစားပါတယ်နော်ဆိုတော့ဒါက तू ကဟိုကိုကပြားလို့ပေါ့ဗျာကိုကပြားကျွန်တော်ရဲဘော်ကပြားလို့အန်ဒီယာနေပြီးတော့ CDM ပြန်လှုပ်လိုက်တယ် तू ကတော့ဟိုစစ်ကောက်စီဖက်ကမဟုတ်ဘူးအန်ဒီယာ CDM လှုပ်ပြီးတော့ကိုထုံးထုံးဝင်ရကြတော့ထွက်လိုက်တယ် तू ကဒနုလက်လက်ကင်တက်ခေါင်းဆောင်ပေါ့ဗျာအားကြောင့်မို့ तू ကလက်လက်ကင်တော်လာမယ်ဆိုပြီးထွက်လိုက်တာဖြစ်ပါတယ်လိုက်တော့ညံ့တော့ပဲနော်ဒီနေ့နော် okay ပါဒီတော့အဲ့ဒီအနေထားမှာဗျာကျွန်တော်လည်းဒီလောက်ပဲသိပါသေးတယ်เนาะပါကာအဲ့ကိုထုံးထုံးဝင်အကြောင်းပေါ့เนาะဒါပေမဲ့ဟိုဒါသူတို့ထုတ်ပြတဲ့အတိုင်းကိုကျွန်တော်ပြောတာဖြစ်ပါတယ်တကယ်ကเนาะကိုထုံးထုံးဝင်ရဲ့မကန်တဲ့လမ်းကြောင်းကိုကျွန်တော်လေးစားတာပါထွက်ချင်းမထွက်ချင်းပုံမှာပြောတာမဟုတ်ပါဘူးเนาะဘာကြောက်ထွက်လဲဆိုတာကျွန်တော်သိပါတယ်ဒါပေမဲ့ဒီကဲကန်ရှင်သဘောကိုကျွန်တော်မသိတဲ့အတွက်ကြောင့်ဒါကိုပြောလို့မရတာပေါ့เนาะဆိုအဲ့လိုမျိုးပါဒါပေမဲ့အဲ့ဒေတာနော်သူတို့ကြုံနေရတဲ့အမတ်တွေရဲ့ယူသားချင်းမယူသားချင်းလောက်ရမှန်ချင်းမမှန်ချင်းအချင်းပြက်ချင်းမပြက်ချင်းပုံမှာသူတော်တော်လေးကြုံခဲ့ရတယ်ဝေခွဲခဲ့ရတယ်ဆိုတာသိချပါတယ်ဆိုတော့ဗျနော်ကျွန်တော်တို့ပြောခဲ့သလိုပါပဲလက်နဲ့အင်အားတက်ဆင်တဲ့နေရာမှာနော်မြို့သိမ်းတိုက်ပွဲတွေစခန်းသိမ်းစခန်းအကြီးစားတွေတိုက်ဖို့ဆိုရင်မဖြစ်နိုင်သေးပါဘူးနော်ဒါတွေကကျွန်တော်တို့ကြိုသိခဲ့ပြီးသားပါဒါနဲ့အခုမှကျွန်တော်တဆင်ချင်းရှင်းပြနေတာဖြစ်ပါတယ်။နောက်တစ်ချက်အနေနဲ့ဆိုရင်ဗျာ line နဲ့ညံ့နေနော်။နောက်တစ်ချက်အနေနဲ့နော်လေချောင်းရံကောက်ွယ်ဖို့ဆိုတဲ့တချို့နေရာတွေမှာရှင်းချင်းရှင်းမယ်ပေါ့ဗျာ point 5တွေပါတယ်ပေါ့ဗျာနော်။တချို့မှာတဆင်ထားတာရှိပါတယ်နော် point 5တွေ။ဒါပေမဲ့ဒီ FN set လို့လေရင်ကိုပြစ်ချနိုင်တဲ့ဒုတ်တွေရရှိဖို့ဒါဟာခက်ခဲပါတယ်။နော် point 5 set တွေတောင်မှတဆင်ဖို့တောင်မှအတော်လေးကြိုးစားရုတ်ကန်ရအောင်မှဖြစ်ပါတယ်လက်နဲ့ခရရနဲ့ပတ်သက်ပြီးရင် PDF ရဲ့အာသချက်ကတော့လက်လုံတနက်လက်လုံမိုင်း drone စစ်စစ်ရေးအဖက်ကအာသပါတယ်အရင်နော်တော်လိုင်းရေးမှာ EAO တွေတုံးခဲ့တဲ့မတုံးတာမတုံးဖို့သေးတဲ့နိပနာတွေနိပညာတွေနဲ့တက်ဆင်ထားပြီးတော့တွေ့ကြကြတာမှဟိုဘက်မတုံးနိုင်သေးတဲ့အနေထားကိုလက်ရှိဂျန်ဆဲတွေဥဆောင်တဲ့တွေဥတော်လိုင်းရေးမှာPDF တွေရောပကဖတ်တွေရောတုံးလာနိုင်တာရှိပါတယ်။နော်အဲ့ဒီထိရောက်တဲ့စစ်စင်ရေးတွေလည်းပေါ်ဆောင်နိုင်တယ်လို့ထိရောက်လဲစစ်ကောက်စီတပ်တွေကိုတိုက်ခိုက်နိုင်ခဲ့တာကိုကောင်းစွာချိန်ချောက်နိုင်ခဲ့တာကိုတွေးနိုင်တဲ့စစ်စင်ရေးတွေလည်းအများကြီးပါ။ဆိုတော့တချို့ PDF တွေဟာကိုပိုင်လက်နဲ့အလုပ်ရုပ်တွေတော့ကိုပိုင်လက်နဲ့ထုတ်လုပ်ရေးတွေထူထောင်ထားတာတွေးပါတယ်။နော် PDF sorry PDF နဲ့ပကဖတ်တွေအင်အားအရာအတောက်တင်းဆုံးဆိုပြီးတော့ပြောလို့ရပါမယ်နော်နောက်ထပ်တစ်ခုကတိုက်လို့ခိုက်လို့စိတ်မြင့်မားတဲ့လူငယ်တွေဦးဆောင်တာလူငယ်တွေပါဝင်တာဖြစ်ပါတယ်တီထွင်ကြံစားနိုင်တဲ့ခေတ်ပညာတတ်လူငယ်တွေလည်းပါဝင်တယ်တိုက်ပွဲအတွေ့အကြုံဟာနှစ်နှစ်ရှိပြီလို့နှစ်နှစ်ကျော်ပြီလို့ပြောလို့ရတယ်နော်ဒါပေမဲ့နော်စုဖွဲ့ပြီးတော့လေ့ကျင့်တဲ့နေရာမှာလိုအပ်ချက်တွေအများကြီးရှိတယ်နော်စစ်တပ်တရမှာအဓိကလိုအပ်တဲ့ခြေရောကွန်မန်ဖြစ်တဲ့အမေပေးစနစ်စီစဉ်မှုအထက်အောက်အမိတ်ဘေးစနစ်ပေါ့ဗျာနော်အဲ့တော့တိဆောက်ဖို့လည်းအများကြီးလိုအပ်နေတယ်လက်နက်ခရမ်းတပ်ဆင်နိုင်မှုလိုအပ်ချက်
ကောင်းကောင်းရှိနေပါသေးတယ်မပြည့်စုံသေးပါဘူးဟောဒါဟာလက်တွေ့ကြကြကျွန်တော်တောက်တတာဖြစ်ပါတယ်ဒါတွေကိုဖြစ်တင်းနိုင်မယ်နော်မဖြစ်တင်းနိုင်ဘူးဆိုတာတွေကဒါတကံတော့နောက်တစ်ချက်အရေးကြီးတဲ့တစ်ချက်ကျွန်တော်ပြောပြပါမယ်ပကဖားတွေဟာပီထဲရေးအာ sorry ပကဖားတွေဟာ PDN နဲ့အတူတူပါပဲကာကွယ်ရေးဝန်ကြီးဌာနအောက်ကာကွယ်ရေးဝန်ကြီးဌာနရဲ့ website မှာဆိုရင်ပြည်သူ့ကာကွယ်ရေးတပ်မတော်ပကဖားဟာအရန်အင်အားနော်အဲ့မှာပဲအရန်အင်အားဟာ local တွေဆွဲပြီးတော့ပဲပြောင်းရက်ကန်ဓာတ်တွေမှာလုတ်တလို့အာလွတ်တော်အမတ်တွေရဲ့နော်ခြေတန်လက်တန်တွေမကင်းတဲ့အတက်တွေဖြစ်လာပါတယ်နော်နောက်ပိုင်းမှာ COC COC နဲ့ချက်ရင်နဲ့တိုင်းရက်တပ်ဖွဲ့တွေခံလာရှိသလိုပြည်သူ့ကာကွယ်ရေးဘက်ကနေကာကွယ်ရေးတကယ်တော့နော် PDF တွေချိတ်ဆက်လာပြီဆိုရင်ဒီပကဖားတွေအရှိန်